ှာလဲလေနှစ်ပါးသောကတက်တက်မဟုတ်ဘူးဗျလက်ထုပ်ဇာတ်လမ်းတွေမှာတက်ကတော့ပြီးစုပညာတော်သင်လာခဲ့ကြတဲ့မိကြီးမင်းသားတွေတက်ကနေပြီးအထူးကျွန်းဆုံးသောမိကြီးမင်းသားကိုဒီတာပေါ့မှုခဆရာကြီးကသူ့ရဲ့သမီးတော်နဲ့ထိမ်းများပေးလိုက်တယ်ဗျာတော်လေမြိုင်းအလေမှာမောလုံလို့ထိုင်တဲ့ဗျာဟုတ်ပြီဗျာမိမလာပြီဗျာမလာပါဘူးခင်ဗျာမမတော်လေးကမလန့်နိုင်တော့ဘူးဆိုတော့မမောင်ဖေရဲ့မျက်နှာကြောင့်ညှို့နှွဲ့လို့မနေပါနဲ့ခင်ဗျာဘယ်ရီကတောင်တလုံးကိုနှမတော်လေးစူးစမ်းပြီးလန့်ခဲ့ပါတော့မယ်ခင်ဗျာလန့်ပါတော့မယ်ခင်ဗျာမမနေဝမ်းတားလိုက်ကနမရဲ့ဟိုညပြပြပြညကာစားချစ်ချက်ကာစားမောင်နှံတို့ဆွေပြမျိုးပြဖြင့်မိဘတီထန်သွားတဲ့အခါလက်ရင်ကျော်လေးကိုမောင်းနေပြီးတော့သွားတဲ့အဲ့ဒီပုံဖော်ပြီးကပြတဲ့အကောင်မျိုးထလို့ခေါ်တယ်ဘူးကြီးဟုတ်ပါဟုတ်ပါနန္ဒသချင်းကိုဂရိဥပုစိန်နဲ့သူသားကြီးဝနကျော်ထင်ဥက္ကဋ္ဌစိန်ကအခုလိုပြန်လဲစက်ပစ်ตีกงกะปะจะบาระสุราลีชุซาณถองหนูจะบ่าวซูชินเอตุลันเมกွယ်เลเลเลเปียงแนลูปยากีเตแนลูปยากีเตแนเมI'm not alone.
ပြီဟာသမင်းသွားယူအောင်လာဟေးမြ мян သွားကြမယ်တော့ကြအကျန်နေပဲရနေအောင်မယ်လာအမလေးဟဲ့နေရလဲတက်သားနဲ့ဘူးတိကလာတိုင်းဟင်းလာဒါမှမဟုတ်လေရှေးကောင်းမြောင်ဘဲဝင်လာဒါပါပဲဟဲ့ကျွေးမှာဟင်းတို့ကလည်းအဲ့လိုတော့မပြောပါနဲ့ဆက်တမျိုးနဲ့တမျိုးကူရနေမလို့ဟင်းမချက်နိုင်လို့မြ мян ချက်လို့ရတယ်ဇက်ကူးငံမြားရဲ့ချက်နဲ့တော့စရာရရင်ငါတို့ကစားလို့ရပါတယ်ဟာနင်တို့ကလည်းတခါတလေလေးတော့ဇက်စရာအကောင်းလေးပါလေမြင်ပေးပါဦးဘာလို့ပြောနေကြအောင်ဟမ်ဟိုးဟိုးဘာမှမပြောပါဘူးဇက်စရာရဲ့ထမင်းဝေပြီးတွားယူကြရအောင်လို့ပြောနေရပါငါနားထဲမှာတော့ကြားလိုက်တာကတော့ဘာလဲဟိုရွှေကောင်းမြောင်ဆိုလားပဲဘာအောင်ရွှေကောင်းမြောင်ဆိုတာဘာကိုပြောရအောင်ဟမ်မဟုတ်ပါဘူး။ဟာမဟုတ်ပါဘူး။သူကရွှေကောင်းမြောင်ကတ်တွန်းစာကိုဖတ်နေတာ။ဟုတ်တယ်ဟုတ်တယ်။အဲ့ဒါကတ်တွန်းနောက်မှာဖတ်။ထမင်းအရင်သွားယူမယ်လို့ပြောနေတာပါဆက်ဆရာ။အဲ့ဒါပြောနေရ time ni no eh si mi si kan mi si eh ba lu lu yu na ti yau chi tan si yu wa la eh pa wi chi ya chin pe yau lo tan si ban de ha ba lu de lo do sin ni ya tan si mi lo yu ti yau chi tan si chin twa he tan si eh mi sai tan ni na le yu mi sai la ဟုတ်ကောင်းလေဟုတ်ကောင်းလေဘာမှဘာမှဘာလို့ဖြစ်နေနောက်ကလိုက်တော့နေလိုက်တော့နင်းကြော်ရလေနင်းကြော်တာဘူးမကြော်ဘူးတော့မင်းရမယ်ဆိုပြီးရောလွတ်ဖြစ်နေကြတယ်ဟမ်စီးနေကန်းနေဘာမှအလုံးမလုံးဘူးပတ်ဝန်းကျင်နဲ့နေတာကွာနှစ်ခုကဇာသမားကိုထင်သေးရတယ်ကြားထဲမှာမင်းတို့မြင်သွားရင်သူ့ဇာသမားတွေဘယ်လောက်ထင်သေးလဲဟင်မင်းတို့ဇာကြီးဇာကောင်းမလိုက်ဘူးလားဒါတိမိစားမဟုတ်ဘူးကွာနားလဲလားစိန်မာတပင်ဇာကြီးကွာနားလဲလားတို့ကွာตุ๊ตี่ยวซาซุตี่ยวซาไปแท้ดอยอืมชื่อหาจ้ะอ묘หาอยู่ต้าหาจ้ะอ่าไม่มาบูต้าเอ้ยิ๊ดตอกยิ๊ดตอกหลุดจ้ะหลุดชิชิบาเด้ต้าเอ้ยชิบาเด้อ묘หาลูซี่แต๊ซี่โหอมิอมิยะเฉ็ดทาดาเมเอ้ยเฮ้ยงาเส้นใหญ่เนี่ยเฮ้ยฮะลาลาเนี่ยดาเป็นตี่ยวซาตี่ยวซาเด้นี่ตี่ยวซาเด้ဟုတ်တယောက်စားကို၅စင်းကြိုက်နဲ့ယူရသလားဟင်ကြိုက်ရလဲညကြိုက်တမရကပြင်ဘိုက်စားရလေဟမ်ဘိုက်စားတော့ကျိုးယူထားတာညလဲစားစားမှုနည်းယူထားတာနင်တို့မစားဘဲနဲ့ထမင်းနဲ့သွန်းသွပြတာငါတွေ့ပေါင်းများပြီမရဘူးစီကံစီကံတိုင်းသွားကြိုက်မယ်ယူဘိုက်စားလို့ဘာဘိုက်စားစားကြိုက်ရလားရှာမရှိနဲ့ရှာမရှိနဲ့တယောက်စားတယောက်စားပဲယူရော့ပါဟာတော့ညလဲစားဟင်အလုတ်ကြတော့ကောင်းကောင်းမလုတ်ချင်ဘူးမိမိချင်းထက်ဖို့မရဘူးလေတကြိုက်မရမယ်
ว่าจะไปไหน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 ไปไ
ए बा तभी तो सही चांदा दे आमा बुद्धि में चाय भू ओ बुद्धि में चाय भू सोनो चाय चाय ठे भी आमा बोलते मिया यो मैं गबी चे ए गबी चे यो ए क्या ताला ताऊ चिरा ला गाऊ ला हाँ भी ठे भी भाई हाँ जगाम जाम ने ठे भी ला लुआ मियाई जान दिया मा यो यो ताजो मियाला मियाला ता ही ता हाँ ला के यो ता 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 डरों में तंग भी चले ओ डॉबी यो मेरे तमिल तो भी डरो बाप मम्मी मुंह साजा ही मेरा सांग साजा ना मेरे ताले ठेबी ये बाय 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 ठेबी मा याबी लो यो เออยอมมาตาลีไอ้เนี่ยก่อนนี่นิ้วดิไอ้นิ้วดิชิงเนี่ยคันเนี่ยเนาะทําไมอยู่อ่ะทําไมจะไปได้ไอ้ซีเนี่ยกันเนี่ยไม่ใช่อยู่เจ้าทําไมไอ้เหี้ยไอ้พี่ดิพี่ไอ้กองนี่กระจี้ยองลงมาจ๋าอีไอ้กองเนี่ยอ๋อลงลงสิจ๋าอีสิปุ๊บเลยจ๋าอีเปียวมั้ยแกยอโอเคพูดจะจันนี่จ๋าโอเคซัดเสียเมนาด้วยตะตะเผ่ท้าเลยอ๋อโอเคโอเคเผ่ท้าพี่มั้ยเผ่ท้าพี่อ๋อลงเนี่ยตุ๊ดๆน้อมมาโน้ดแล้วหลูเอ
ီးတနာီထိုးရီစီဝဲရှိတယ်ဇက်ခုံဘောအကုန်တက်ကြားလားကြားပါလေကဲသာသမားကြီးအားလုံးစုံကြပြီလားစုံပါပြီစုံရင်အစည်းအဝေးစမယ်နော်ညာနင်တို့ကထားတဲ့အမားတွေကိုနင်တို့ပြောစရာရှိလို့အစည်းအဝေးခေါ်တာဟိုဘတ်မောင်ကားဆွဲတဲ့ဘတ်မောင်ထားစမ်းမတီလာလားအရှာလက်ပိုက်မိညာကားကြိုးကြီးကဲပြီးငိုက်နေတာဒီကားမချမိဘူးလေမတီလာတာဟုတ်စရာဒီပါเฮ้ยมีก้ามชะรอดิมาตะยုတ်ซอมเนี่ยลูกดิบาลุมามาไม่ดีทุกข์ดิยောက်พี่ตับบากูบอกูฮะพ่อเฮ้ยบาลุงาง่ายนี่เสียปวยกูเนี่ยจ้างนี่รอเนเนเอี้ยเป็ดตัวลงอ่ะเสียฮ่าดูไรปวยกูจ้างน่ะอีเว้ยกว่าเนาะเมนู
ถ้าเอาที่นี่ก็ยูไซไปบ้างก็น่าเลยล่ะโอเคครับแล้วก็ดำมือพี่มีญาติพี่มาจ้าล่ะอ๋อตั้วป้ามาญาติพี่เลยดีกว่านี่กูไม่ชื่อมาเว้ยโอ้บ้าคักแค่ใช่ดีแล้วนะฮะโดนอะไรฮะฮะญาติกันตะโลเว้ยญาตินี่บาชื่อสุดเลยเปียวนะกูกูฉิเลยจ้าอย่าเลยเอ๊กูกูฉินี่โหยงว่าเลยกูกูฉิกูชื่อยงว่าเลยกูกูฉินี่กูกูฉิตะบုတ်ได้ซုံးมาล่ะตะเมียอะแต่เจ้ายังใจตาจ๋าเยนี่ใจหนูไม่ผิดปุ๊เลยปี้ตะใจมาดุตะเมียซ่ามาเอ๊ะนี่ตะเมียซ่ามาสอน้ําไม่เหลวล่ะนี่ตะเมียตะชินเนี่ยก็ลีลาวางล่ะเอ๊ะกูคิดสันเนี่ยตะชินนี่ปิ๊วๆจ่อติ้งกูนําเมจี้ตะชินนี่เนี่ยลีลาเลยอย่าอูจ๋าเยไม่อยากเล่นลีลามาบ่าแล้วปิ๊วๆจ่อติ้งสุดะชินก็บ่าแล้วโลเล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 งารําไม่รู้ไม่อยากรู้งารําไม่รู้ไม่อยากรู้ชินน่ะนี่กูค้าช้าจ๋าปี้ตะใจก็บาริบารินี่เล็ดจิมาบ่ဟုတ်ဟုတ်အဲကြိုင်းနေကြိုက်စရာတင်လိုက်အောင်ဟုတ်ဟုတ်နေနောက်ဒါမျိုးလုပ်နေနော်ဟုတ်ကဲ့တချီကိုရအောင်ကြည့်ဟုတ်ကဲ့ကြိုင်းအေးသွားနောက်ကိုကိုချီဆိုနေညာကြီးပြမယ်သွားသမီးကျက်ဒေါ်စိတ်ချက်ကဲဒီနာရှိကြွသားမအောင်ခင်ဗျဟုတ်ကဲ့အေးလာပါအောင်ခင်ဗျမနေ့ကဘာရင်းနေချက်ကစိုးရဲကြော်တယ်လေကြိုင်းဟမ်တနေ့ကဟောပြီးကြော်တယ်ဟုတ်တော့တည်းရပဲဒီကြော်ရဟုတ်တော့တည်းရကော်ပြီးပါဟာခမည်းဇာတမားတွေကိုစိတ်မြတ်မှတ်လို့လားဟင်အရွက်တွေချက်ကျွေးနေတယ်ကျုပ်မနဲ့ကဈေးသွားတော့လေခမည်းချက်ကျွေးလို့လားမသိဘူးအရွက်တွေမြင်တော့ကျုပ်ကစားချင်သွားချင်လားချင်းတိလားဟုတ်ပါตาလေးငါလေးပြောင်းချက်ပါအောင်လားဒေါ်စိဟာချက်ရပါလေလို့အဲဈေးကြီးလို့ဈေးရမှာလေဘလောက်ငါးတွေဈေးကြီးနေဆိုတော့ကြားကြီးမှမသိဘူးအောင်မယ်ငါ့ကိုဘာမှပြန်ပြောမင်းငါဈေးလည်းရောက်ပြီးဆိုင်ပုတ်ကြီးနဲ့ရေးထားတယ်ငါတပိတ်သားတထောင်နဲ့ဟမ်ကျမကလာတက်ဆက်သားအောင်3000တောင်ပေးရတယ်3000အဲ့ဆိုဒီဆိုင်ပုတ်ကပကြီးဆရာလက်ရေးကျင်ထားတာလားဟင်ဟမ်ကျမတော်စိတ်ကြုံပြောမယ်ဇာတမားကြီးပင်မန်းနေဟုတ်ကဲ့နောက်3ရက်တခါတာငါချစ်ကြားလားဟုတ်ကဲ့ကြားပါလားဟာတာငါစားလာတာခကြိုင်ဂျာဆက်စရာဒါပြီးလို့ရှိရင်စီးဝေးလုပ်မယ်နော်ဟုတ်ကဲ့ဟိုဒါပေမဲ့လောလောဆယ်ခုပြောစရာရှိသေးတယ်ဟုတ်ပြောပါဆက်စရာမနေ့ကတော့ရင်းသမားတွေအော်ဗရာမှာဘသူမားလဲဆိုတော့ကိုအမကိုသိတယ်နော်သိကြလားကိုအမဘာဒီမားညာသိလားသိပါတယ်သိပါတယ်ဆရာအင်းသိကူးဆက်ရမှာပေါ့အဲ့ဒါသူမားတာဆက်ဆရာဟမ်တထန်းတထန်းတထန်းသူမားတာသူမားတာဟမ်နေမားတာဆိုကျမဟိုဘက်ကိုပြေးထွက်ပြီးသွားမှာသူဝင်ရမယ့်ဟာကိုအတီးဖြစ်ဝင်သွားတာကျမရှိရတယ်อะไรมามีอ่ะนี่แหละบาโลจกตะเมินน่ะตะนี้แหละเอ้ตะเมินตะนี้น่ะมาหมกตาเอ้นี่อ่ะอติ๊ดเผ็ดဝင်ล่ะတော့จกก็เลยเฉิ่มมีจกเนี่ยเอาไม่อยากอย่างบลูก็ไม่รู้เออเมียนๆตั้วတော့ตะนี้มีดาบ่อ๋ออะไรเนี่ยเว้ยหมอกเนี่ยเล้จ่าตั้วได้สู้ว่าတော့เสีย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 เว้ยตีดาบาดีกิส่าอ่ะแหละปริตักก็ตีดามาไม่หมกตาฉ่อเลยย้อยถ่ายชะไล่ดาลิล่ะนี่ย้อเว้ยมีอูล่ะมัดท่าจ่าเนาะปัญญาดิเฮ้ๆเจ๊จ่าပါပါရောင်းနေကဲတော့ခမရတို့ကျွန်တော်ဒီလောက်အတန်းနဲ့လေ့ကျင့်ပေးထားတယ်ဗျာဒါအောင်မှားပြအောင်မှားသေးတယ်ပြီးတော့ပြက်ဆက်ထဲမှာပြက်ဆက်တကြံခန်းထဲမှာပေါ့နော်ဟိုမင်းသမီးကစပိတ်မရှိတဲ့လို့မင်းသမီးကိုစပိတ်မော်တင်ပြီးကားရတဲ့အတိုင်းတွန်းထုတ်တဲ့အခန်းအဲ့ဒီအခန်းမှာကျွန်တော်ကဇက်ကုံတောင်းအောင်ရောက်မှမင်းသမီးကအဲ့စပိတ်နဲ့တွန်းမှာကျွန်တော်တိုက်ပြီးမှလဲကြမယ်အခန်းမှာကျွန်တော်ကမတိုက်ခင်လဲကြသွားတယ်ကျွန်တော်ပြောပြမယ်ကျွန်တော်တို့ဇက်သဘင်ဆိုတာကပရိသတ်နဲ့ live ဓာတ်ရိုက်ကရတာဗျဟုတ်တယ်ရုပ်ရှင်ဗီဒီယိုရိုက်တယ်လို့နှစ်ခါပြန်ရိုက်လို့မရအောင်ဗျခင်ဗျားတို့ ਨੇ ခတ်တယ်ဗျဆရာဆရာကျမအပြစ်လားအနောက်ခါကောင်းလေးကတွန်းထုတ်လိုက်လို့ကျမချော်လဲတာဆရာရဲ့ကျမငကောမှာစပိတ်မတိမစိတတ်ပါဘူးဆိုမှပေါက်ရက်လဲပြီဗောဆရာရဲ့အဲ့ဒါကျမရဲ့အပြစ်လားသူ့ရဲ့အပြစ်လားဆရာဆက်ဆရာမင်းသမီးကစပိတ်မော်တက်ပြီးနေဖတ်ဖို့စောင့်နေရလေသူ့ရဲ့ခြေထောက်ကလည်းအောက်ကိုမမီဘူးဆက်ဆရာตุ๊กโหลเลียวจนเราอ่ะ2รอบแท้ทิ้งน่ะล่ะจนเราเลยต้นทุบไล่ตาบ่เปียตูเลยดีรอบนี้โดทิ้งน่ะออกมาบ่เอ๊ะเอาล่ะปวยน่ะเนี่ยจ้ะนี่สะเบ้ซี้จิ่มไปโหเนาะพินไดกูผึกนี่โหซีไข่แกหุบพี่ผิดตาก็ผิดไปตัวไปเนาะเตียวเนี่ยเตียวอึดติเนี่ยโหลแล้วบ้ามาไม่ถูนาวดีโหลมะม้าอ๋อโหลเตียวเนี่ยเตียววายมีจู้ซ่าจ๋ามาบ่ဟုတ်ดิဟုတ်ดิพี่รอแพทย์แท้คันมาတကယ်အရေးကြီးတဲ့အခန်းမှာကျွန်တော်ကဗျောက်ကိုခါရတဲ့ထိုးပြီးတော့မှနောက်တစ်ခါထန်းတပင်ရွာကိုလာလို့ရှိရင်လို့ပြောပြီး
Cina kaya dia tenang gotoh, ye oh pide kama. Jauh pau dia gotoh niya. Ya. Kamiya ay kama. Jauh mana pau ni? Kamiya balu niya, ha? Kita nak apa sahaja. Saya kan orang yang cepat orang, saya bawa ke Yewen Wanah Madu. Anda mahu tanya mami ramya? Ni sesiapa mami tahu ni ko? Eh, mian alu lodo. Tanah biar mereka mah, tanah tanah macam apa ni? Orang terus ngablu idea lama ni ko. Ini nak jaga ni. Kau dia siapa? Tuah, jauju. Cenoa, kene lalu ye seindah ye o. Kaca dia lekwa ni apa dia lalu? I. Lekwa ni apa ya? Jauh dah macam apa? Terbaik mo ya? ไอ้เมื่อเสียโอ้กว่าตอนนี้จะน้องตาวันจีบานเนาะเสียเฮ้ยมาเข้ามาแต่มันมีเรื่องสายเรื่องสารเนี่ยที่ไรเดี๋ยวเสียเย้ฮ่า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 
ชีเล่บาลีตอกอุ้มล่ะหลุเปล่าได้อาการอ่ะบ้ามาไม่เข้าไปแม้ถ้าปริตัตปวยจ๋าเปียพี่รอชื่อบาดีเด้โหเค้าเนี่ยเปล่าได้สิมาบ้าอีจังเอ้โตเด้เมตอซุ้มแม่กว่างากะเยซานะอ่อไปให้หลุเปล่าได้เด้อไอ้หลุเปล่าได้เปล่าได้กว่าจนว่าโอ้โยบ้าอีจังนอกยะกะเจ็ดคลีจောက်ตัดหลุถั่วพี่รอโยบ้าอีจังเลยสอบ้าอีจังเซ็นบ่นี่เฮ้ละกว่าหลุทุมาเค้าเหมียวโหว่าต้องเช็ดไม่เจื้อบิ้วหลุ ไอ้หลุเปล่าเลยมาเป้ตะกะปวยจ๋ามาเลยอ่ะจนเราเปล่าบ่สร้างนี่เอ้เอ้าเค้าเนี่ยมาเปล่าหลุมาเปล่าเอ้เอ้จนเราว่าเลยอีอ่ะเลยอีอ่ะเนี่ยไซไว้ดาวนี่สร้างเลยชုံนี่สร้างเองสร้างเนี่ยเมฆเนี่ยไอ้เปล่าตัวลูกว่าซะเสียอ๋อไอ้เปล่าหลุผิดมะล่ะกว่าเมียอ่ะเลยถ้าอี้จี้แต่ครั้งนี้กูลุ้ดแต่ลูกกูตีนไส้บากว่าน้าเด้อล่ะฮึน้าเมียตู้เด้เมตีนะซะนำแม่เปียงนำแม่จะซิ้นโซบิเปียงบ่อย่าอีอ่
ถ้าเล็กเขมี่เอาน้องเจียงเอาลูกป่ะแค่ไปกันเลยยกกว่าพี่สี่เดี๋ยวไปแค่ไปแค่ไปฉันเอาเลยรู้มาตัวผมมาทานเดียวเนาะอ้าวมาท้าบอกมาท้าบอกมาท้าบอกเก๋เก๋เก๋ไอ้รอคุณทาบินโอเปร่าดีพิเศษดีได้ไหมเอาเดี๋ยวเนาะไซน์ดีกว่าส่งได้ไหมไซน์เสียดีส่งมีลำดีใจส่งมาพิเศษส่งมีลำดีอย่างนั้นเล็กเขมี่เอาลูกส่งมีเอาพี่เอาพี่ไซน์เสียดีส่งมีส่วนฉันเอาดิ โอ้โหอะไรพิเศษดีได้ไหมแกมีเมียทำไหมได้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 ได
ก็ทำไปเปล่าจนเราเลยกูจะสาดไปเลยเปล่าอ๋อมาไหนเปล่าเขมย่าอยู่จู่เปลี่ยนรูปเฉยมาเลยทำไมเลยจนเราแบบกูเลยเนี่ยกูจะสาดไปอยู่เลยเปล่าเขมย่ามาเปล่าเลยจนเราบลูเบอร์ตัวก้ามาเลยเปล่าเสีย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 ทำไมกูเนี่ยทำไมกูเนี่ยไม่รีตัวสูงขนาดอยู่ตัวเบาจังไรจะทำยังไงเออเด็กแกรู้เส้นดีไหมสุยดีน่ากล้าไปไหมลิซ่าเสียทำไมป้าเห็นเนาะงานที่เรามาเพียงได้บอกเสียเสียเออ จะเอ๋อจีดีเลยไม่โซดีบ่เปล่าจะน้าเลยบ่เลยเปล่าพี่รอจะน้ามาจากทางเราเอาเชียวเนี่ยรอเอาเดนเนี่ยเนี่ยเอาอะไรเอาเดนเนี่ยเนี่ยเอาอะไรเปล่าจะน้องเนี่ยเลือดดูดไปเลือดอะไรอารมณ์เลยนี่เดี๋ยวจะวิสุรจะน้องเอ๋อใส่กุฏิมาบ่เปล่าจะน้องว่าอยู่ตาบีรอจะน้องเอ๋อนั่งลงน่ะคิวเซมาเลยเปล่า
เฮ้ยอะเมียๆนัดท่ออ๋อกิสิมวันงาดองนอกไปมินมีตองสิงห์เลดองลูกจ้างกวาดูตองดองกูที่ไม่ไปดีฮะกวาดูยงดูดองไม่ไปดีบ่ล่ะฮะตลอดขึ้นดูดาไปกวาดีกวาดูยายเอ๊ะว่าได้แค่น่ะโหลกวาดีแค่มาเลยกวาลูกจ้างกวาดูนี่กวาดูว่าพี่อะดูได้ฉีทาดาในยงสิบีในยงดูดองกูที่ไม่ไปได้ลูกกวาไม่ไปโหลยายอะญาเจ้ไปได้สิมาเผ็ดไล่เลยอะโหลแหละงาเผ็ดเด้งาตั้วตองดองงาสิอะอิงบ่ดูเผ็ดตั้วมาไม่ติดกูกวาตุเตยถ้าสุยายได้
Ini kan saya di kampung lama saya no, jangan jayu ku, jadi macam cisa ni leh so jalu lara. Hei, ngah kui mew ni gua. Eh, hello, ni apa bela? Mau ngueh lo, ngueh lo cisa ni. Ngueh lo teh bela. Eh, ngueh lo cisa ni jalu, jangan leh ngueh cim lo lara. Oh, mien leh ngueh cim lo lara. Eh, jangan leh cisa mah. Eh, mien cisa mah, boh. Cisa mah, leh dong lo orang dah. Oh, leh bela, ngueh ngueh. Ngueh tu cim mah, boh. Eh, lo mien belau cim mah leh bela. จะน้องก็เอ็นดีท่าเด็กที่ไหนนัดต่อเฮ้ยฮัลโหลนัดเดียวรู้ไม่รู้นัดต่อเอาเดี๋ยวลิเฮ้ยเอาตัวเด็กมีอะไรเนี่ยจี้สังหารเจ้ามีนัดต่อบุรุษลูกมีชีรุยาจี้อะไรเปล่าปุ๊บมาดูไปปีอะไรมึงฮะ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 จี้อะไรเปล่าปุ
ပြီးငယ်မလေးကလည်းအိမ်မူကိစ္စနဲ့ပတ်သက်ပြီးအိမ်မူကိစ္စတွေမှန်းမြန်စမ်းစီစမ်းရုပ်သိချက်တော့ဆေးပြုတ်သူတောင်းယူထားတာဗျပြီးတော့ဇက်ခုစားပြောင်းမှာကျုပ်တို့လင်မင်းနဲ့ကစားရေးတောင်းယူနေထိုင်သွားရေးလေလေရှိသေးတယ်ဒီငွေနဲ့ဒီလိုခံခွဲလိုက်တော့တော့မင်းကလည်းငါငွေချီးတယ်လူမင်းငါလာပြီးတော့မင်းအိမ်အောင်ရေးအကြောင်းနေငါလာရှင်းပြစရာမလိုဟေ့ရငါအတူရရင်ပြီးရောနာယုံတို့တော့ဟေ့ရယုံတို့3000တော့မလုတ်ပါနဲ့ဆရာကြီးอ่ะ3000ပဲရမယ်ကွာ5000လုတ်ဗျာမလုတ်နဲ့ဟဲ့အောင်ငါရုံတော့ပုံမှန်ပဲမယ်မင်းတို့ငါချီးရတာကွာဘယ်တော့ပေမတ်နဲ့မှတ်လေဟမ်ငါဘယ်တော့မြတ်လို့တော့ဟေးငါဘယ်တော့ဟာတရားမှ90ခုချက်မြတ်တာလေဟာတော်တော်နစ်နာနေမယ်တော့ခင်ဗျာဟာတေယုံတို့လေကွာအဲ့ရောဆရာမရှိနဲ့မင်း3000ပေးမယ်5000ပဲလုတ်ပါဗျာဆရာကြီးကလည်းခက်တော်တာပဲတိုးတက်ရကဲကဲကဲ5000ပေးမယ်ကွာအဲ့လိုရုံတို့ရုံတို့နော်အဲ့လိုဆမ်းပါအေးဒါတိုးတက်5000အဲဟုတ်ပြီဟုတ်ပြီတော်သေးတာပေါ့ဗျာကျုပ်တို့အဖွဲမှာဖွဲသူဖွဲသားတွေအဲ့လိုခက်ခဲရှိငွေကြီးခက်ခဲရှိရင်မှာဂျိုင်းလိုလိုမျိုးချီးစားနေတော်သေးတာပေါ့ငါအမြဲတမ်းချီးစားလာဗျာငွေတို့ချီးစားနေလို့ဖွဲသားမင်းတော်မင်းတော်ငါတိုးတက်တစ်ချက်လည်းမထိုးတော့နှစ်ချက်လည်းမထိုးတော့ငါတစ်ချက်ခွဲမှန်းထိုးလိုက်မှာဩထိုးမယ်ထိုးမယ်ထိုးဆမ်းပါဗျာအပြည့်သားတစ်ချက်ခွဲတယ်တစ်ချက်တွေနှစ်ချက်တွေလုံးနဲ့ခံမဲ့ကောင်ဘလို့ခံမှန်းတော့မသိဘူးခင်ဗျာအဲ့တော့5000ယူသားနောက်ယုံတို့နော်အေးဟုတ်ပြီ5000ဆိုပြီးရောအဲ5000ရကျင်းလိုက်တယ်ယုံတို့ကပုံမှန်ပစ်ပစ်ပစ်ပုံမှန်ใจฮะใจอารุใจฮะใจอารุนั่นน่ะเปียโอ้กูมาไม่ได้อารุเฮ้ยทําไมโหมาเล่นฉันวินเนี่ยอะกูเนี่ยลูกอะฮะทําไมหมดแล้วก็หมดแล้วทําไมหมดแล้วไอ้ตัวทําไมหมดแล้วก็เอ๊ะกูมาเล่นฉันเอาลงวินน่ะเนี่ยเอ๊ะถั่วพี่อ่ะที่กองพ้านมั้ยเอ๊ะที่ตะดิ้นถั่วนี่ล่ะจาพี่ฮะล่ะเอ๊ะอมิพ้านมั้ยลาย่ะอมิพ้านมั้ยอมิพ้านฮะละปูละจําพี่ฮะเบยเปี้ยมละกว่าลาแกลาแกตัวลาลาแกไอ้อ๋อเอ๊ะအောင်မယ်မေးဟဲ့ထိုင်လားထိုင်မေးထိုင်လားဟမ်ကောင်းလေးခေါ်ထိုင်လားမင်းတို့ဟင်ကဲဘာတန်းနေဘယ်နာရညမှာမင်းတို့ဟင်တက်လုံးခုစားနေဟာလားမင်းကောင်းမလေးချီတော်နေမင်းဝင်နေမို့လားပြောနေဟဲ့ချိုင်ကောင်းမလေးချီတော်နေဝင်လာမဟုတ်ဘူးဟမ်ဘာလို့လဲသူကညကျရင်မြန်မာသားဆိုဖို့ဆိုလို့နှုတ်ရေးပြီးသွားပေးတာဟာဟမ်မြန်မာသားတချီဆိုတဲ့နှုတ်ကူအချိန်မတော်ကြီးမင်းသွားပေးတာမလေးရကတော့ပဲကြောက်ဘူးပါဘူးအမလေးတိချင်းဆိုတဲ့နှုတ်ကညာတဲ့ချင်းအောင်နဲ့သွားပေးတယ်အမလေးတော့ငါထိုးထားလိုက်အောင်မတပ်ပြရမယ့်ချိန်လောက်ဟင်ဟဲ့ရှင်ရှင်ဝေးလျှောက်ပြောမယ်မင်းဇက်စီကောင်ကိုဖောက်ဖြစ်တဲ့ကောင်ဟဲ့ဇက်စီကတော့ခေါ်တယ်ဇက်စီကတော့ခေါ်တယ်ဒီတော်တော်လဲတဲ့ကောင်တော့ဇက်စီကတော့ခေါ်တော့ကွာမြင်မြင်တွေ့မယ်ဇက်စီရောမင်းတို့ကွာပွင့်နာတဲ့ညမှာမင်းတို့ဒီအစည်းအဝေးတို့မင်းတို့စီစဉ်ထားတာဟုတ်ပါဆရာဟင်ဇက်စီရတဲ့ဒေါ်သာဖြစ်တယ်ကတနာဖြစ်တယ်ဇက်စီရကုန်ဗျအားဒီကောင်ဒီအဲ့ဒီကောင်မကြိုက်တာမင်းကြိုက်ပါတော့ကျွန်တော်ပြင်သွားမလို့ဇက်စီရဒီကောင်ဒီကောင်ဖမ်းမဟုတ်တဲ့ကောင်ကောင်မလေးချင်းတော်နဲ့ဝင်လို့မိလို့ဒါဖမ်းထားတာဇက်စီရကောင်မလေးချင်းတော်နဲ့ဟုတ်တယ်ဇက်စီရဟဲ့ဟေးမင်းတို့ကဒီလောက်တန်တန်မှားထားတယ်ဇက်စီကမ်းမှလည်း
mengli cina orang ni mah pionai, mengli kahane tu alam yang ada, mimpi dia ulah, ha? Tengok si gan tinggal di jari awak, mian tua biang tua de, mian tiga tiga. Tengok mana sah jaya, dah di lom kong lima sah jaya. Oh jaya, tengok ni mayan awak cik. Iya sah jaya, dua tapi mandi, sah jaya macai de, lomgan tu kudu lom sah na. Tapi sah si gan ya cedok sah ya pibam sah jaya. Oh pihde na, mah pihde. Mengli cina orang ni buat na, pihde na. Oh pihde. Kau mali ada, nampak ni tak kuai. Mujai, cina aku lawu sih dia. Okay, no, cina biar doa lah umi. Okay, saya melawu dia sih dia, lawu dia. Okay, saja. Kalau awak betul ni, betul lagi ya. Okay, saja. Cepat cepat lihat ni no, ni apa? Bila? Jadi no. Saja, yang dua tapi ni. Ni cuma ni lo letak juga kuai. Sekarang boleh ni yang hukar kuai, sekarang tua lah. Minum alu lawu ni, dah mai macam ni buat so, nama ni buat lah. Mah, si cewek siap berpelajar juga. Min, tini yang sah biro, sasikan tungsan ya. Mana pihon sah biro, minu kerawai baby, minu jiwa me. Ya. Kali, ni mana pihon yang jiwa lo? Kali. Kau? Mana pihon yang jiwa? Ha? Ha? Ajai? Ha? Ha? Apa ni? Ha? Ha? Tungsan lagi dia, biar pi ke dia apa dong? Oh, balai Lucian, Lucian. Lucian tu dia kau ni. Aku kau ni orang cina, cina orang Malaysia kita. Ili. Aku tu orang kerabu Malaysia. Hau di. Aku tu orang sura. Aku orang Malaysia. Kaka titi biasa. Kau ni orang jubah di bawah ni. Ni nak sura. Kau balai lenguai. Kau balai lenguai orang ni. Turu turu orang aku kaka titi. Turu cuma benda biasa. Jadi ni nana muru biasa biasa tu ada. Eh, bahat boleh. Oh, tu de. Bahasa yang Malaysia. Turu kucing kuku mana tu ni ada bawa ni biro. Eh. Lulu lala tu si nai tu. So si nai so nuya awal so biro. Cina ni orang gue pamit pelai lu, cina pamit pelai lu he. Ya? Cina pamit. Hahaha, awal ni, jauh dari mana dia? Kau pamit sura berjauh aje. Cina pamit sura zat dia yang mau berjauh le jai. Eh, kau ni dek cina pamit, kau ni dek cina pamit. Di lu pamit mewah, ngale jalan tu kau mai. Malay tak cima tenar juga kau. Cai, saya. Cina ni, di ni tu, kapi ada insan budi, insan bi cembur yang tu. Okay. Biro, anak usia ani ni kenyu yang tu. Cina ni ada tu yang pergi, di ni tanya dah mah. Kau biar insan muka, insan bi cembur yang tu. Okay. Cina ni pihasi ku biro, sudang jaya yang tu. Eh lo, cina pergi tu pergi dari kau biar. Okay, saya. Pergi dari kena lah jauh hei. Lao lao. Cakap insan budi, saya. Jadi ni dah ingat biar ni deh cik mar eh tu wajib ni biro pioma semua di pala me saya rasa semua di pala me, hodam la, aduh hatang ye, sahang ye, no segalung ye sura si deh kuah, adi ye di cium lu tu bisa siya, tu payah sih kujang tu minu kau kain lu kora, oh udah siya, hodam ya,
เนาะถ้าเราหนุ่มยันทำไมสุดาก็เที่ยวส่งเงินเที่ยวสู้เงินโอเคเนาะซาดีเพียงจันทร์รีเนาะพิมพ์ยาวไปไปพิมพ์ละไม่แก่เอาลูกจันทร์รีสู้ดองยาเลยโอเคไอ้ด้วยเงี้ยไม่เจ้าเอาลูกเลยจันทร์รีพิ้าชิกูใจเอาเนี่ยข้าวหน้าบ่เนาะพี่รอแต่เราเที่ยวส่งเงินแต่ตาพิบาร์เลยที่ขันคุณลูกพี่รอมือว่าพิ้าลูกนี่ได้พอดาพยาชินกูรมเนี่ยจิโกต้องมันลิชิดเลยเนาะพี่รอบ่าอุโบสิงอ่ะตู้เยจัดตู้จัดตาริโอพยาทายกาจีปิปิอเมเรนตุนเนส่งมาลิชิดเลยบ่าวเฮ้โอเคโอเคจัดสิเนาะถ้าจังหูตารุจัดตู้จัดตาริเลยนองตันเตียงเหยไม่จ่องลูกตารุเลยพยามาตั้วพี่รอสู่ต้องย่าหยังเนี่ยก้อนน่ะบ่จัดเสียเอ้โอเคอะแล้วซื่อเองจังเราอารมณ์ตุ๊ๆพยาตั้วชิโคจ่าหยังอารมณ์ตบบ่ป่าวเลยนะนะเลยล่ะแกๆตั้วจ่องตั้วจ่องต้องมาต้องมาเสียเสียเสียเฮ้ยบ้าร้องอ่ะทีแม้งาญแน่ฉี่เล้งนี่ดิกว่ากูมาอามีไฟอ่ะมาลาတော့อูนอนนั่นนี่เลยถั่วละบ้าเพียงมาแล้วไม่ติบาอูยาฮะมีอ่ะส่องแต่ตัวได้ทีเนี่ยฮะมีดีไซน์ไม่นี่แน่ลิอะสู้ตามีเสียตั้วขออีลิโหๆจูนตั้วขอเลยตั้วตั้วเมียนๆตั้วฮะตะแกอี้จ้องส่วนกว่าอ๋อยีเดฟงอ่ะลานี่ดิฮัลโหลฮัลโหลเอ้ยบ่รู้แหละไม่จ้าอยากบ่บ่รู้แหละอ๋อเอ้ยอม่าล่ะเปียวๆๆฮะพี่พี่ซิ้งอึดได้เหรอหุล่ะฮะไอ้เฉยเนี่ยบลูได้เลยฮะตอได้อ่ะบ่ฮะตรีอ่ะลูกเสี่ยวเว่บ่าเปียวเลยฮะเฉยนี่ไม่กล้าหุล่ะหางาบลูลงอ่ะมะเลยฮะงาดีนี่อ่ะป่วยกะมาดิเปลี่ยนละลงอ่ะเลยไม่อยากอูเอ๊ะนิ้วฮะงาดิแมลูยี้เนี่ยต่ายมีงาเปลี่ยนเสร็จไล่มั้ยเนาะเอ๊ะลูลีอะกูฉี่คามาเมนบลูขันซ้าเนี่ยมะเลยสรอะบ้ารู้น้าเลยบาเลยกัวบ้ารู้กูจีนเลยสาบาเลยเมนบาปิดฉี่เลยပြောကြည့်လေကွာတကယ်လို့မင်းအဖေအသက်ကိုမီးရင်ကိုပြန်ကြည့်နေဆိုရင်လေသူပရိသတ်တွေကို contract တွေကိုငါတို့နားလေအောင်ပြောပေးပါမယ်ကွာလက်ထောင်မင်းသားလည်းရှိသားပဲအဖတို့မဖြစ်ဖြစ်ရောက်ဒီညကောက်ကားပြစ်မယ်ကွာကားလိုက်ပဲဟို contract တွေဆုံးဖြတ်ချက်ပေါ်မှာကြည့်ပြီးကျွန်တော်တို့အခြေအနေကိုကဆိုလဲကပေးလိုက်မယ်မကလို့သူတို့ခွင့်ပြုတယ်ဆိုလို့ရှိရင်လည်းမင်းသားအနေနဲ့ပြန်လို့ရအောင်ကျွန်တော်စီရင်ပေးလို့ရပါတယ်အခုဆုံးဖြတ်လိုက်ပါเอ๊ะ
taruh nubi yang ada masalah. Kau wah, kau mau pergi mau apa? Taruh apa itu kan juga temennya hiu sania. Xiao Dian ni ama ni sian san sian ni. Katanya kau kau eh biro. Taruh asal lo kau lawan dia lah. Tapi di lo pilih dia cima. Tapi kau ni mah tuh itu kau yang ada. Hah? Panjang aja. Ati kau yang ada tak? Papa lo leh dijam apa? Papa ini kerja upo sen. Kena sayo ane nausong cima. Tu ye tato yang pilih. Papa ukena sen. Papa usen jai. Papa utada sen lo pioge. Meno ngati meni utang sah meni. Prita ga, minu saumyo ni jala. Minu ngaruwa, Prita ga cuyere temine hiu saani ra. Ero, Prita ku li zare ni ne, minu pweka da siya toa ka jasa wu piore. Pema ka ama lelu, baba upo se ngam liro. Chayle ma kaya ma pipi suro. Ha, au bi au ya ea bi tain sura. Ngaya muiya sah di gua, biro, ngariye, berita kai masih ni ya sulle memau bo, berita kah menu saumyo ni lah, elo menu ni cing piom ni jane, berita ku tamu tarai ni ni, anu pienya ni lo jui piuja suwi, bawa upo senga, tu dah tu nyaku piogi. Alu jauh ini, nauni mana mahu? Turu tari ale, cair lagu tua dua jalan. Oh, okey. Nya, boleh macam tua kan? Bapa, ugan apa sih ya? Mana cium mereka sungai ni rumah? Bapa, upo sih ya, tu dia tak pihat. Oh, bapa, usen jai mo. Tuan boleh di dalam tuan yang, ayah mah. Ni mak tanya cina lah, tu jalan itu. Papa papa pun cina lah. Kali upo sen sumi ni. Ah, ayat tanya cayo. Papa usen caya, sekarang ni ubi wen dua bi. Gu ke, gu ke, pepe sumi ni. Alu obyo lah. Ni payah cara la, lelu biru. Cuma boleh di mana ni bi, boleh di sana ni rumah mata hati ni ada ucara lalu. Emang satu sahaja le, aku cawi. Nampak tak tapi engkau juga cara boleh biar. Tahu tahu tahu. Boleh kan try dia le. Tapi caca je mami pilih la bi. Ya le. Cuma rumah boleh show ini show mana dia. Miba tak yakin la. Bapa mesti hidup ya. Kalau ada pihon pihon masuk, pihon cair dia, dia pihon gaya ni. Ibu, ayam awe. Bapa ukur nasi nu ni gua tanya juga. Sekarang siu cair biru. Berita itu bawa tau, macam mana bapa? Berita kah le? Pihon mana? Kuno deh pihon mana lu terlalu pihon lah. Bapa ukur nasi nu ni gua tanya juga. Tu ye pipi sekarang le, na cang ni ni ni. Berita ku le, ni dah cikin ni ni ni. Tu lu berita dah lakuin lu ni ada, macam ni ni. Adi nyau. Tu lu ni buat kaki, kaki jari ni dia. Ni jari aku ni kaki. Ti lu sejuk ni kaki. Jadi ni jari aku. Ni jari dia kuah. Tapi apa jenah? Ku dah le elu le. Nampak belau cipta, ye ji kisah pilih ni pada. Beri tak ku lihat tamu thaya. Okey. Papa. Ee. Taruh nubinya dah masuk lah. Ngomnya lo. Apa omnya nani le, papa papa? Mana boleh tahu? Tu sahaja bawa. Kesiu kau cai.
Aku jauhkan tiga hari bawa bawa kamu orang kata. Kudalo lebih ni ale, kena kena tay ni emla. Emli mi, ngaru lu jibyo ni ne mau naik sura, apa hari bah? Hemi, eh. Jin. Ni leh si dong alu be, ni wezu ya megwe. Jesus jila da, kota mana ye? Tua yelo tam buat ni lagi dali. Ayo bebawa mebam le. Bawa sura mezin meyade gua. Kunga awce lo tu mampu dua bu, lo siang je nabi. Kulu cici kena ada membuat sopan mah. Lulu mesti ada awak sah ini pihak kau ini kau malih balik. Macam apa macam apa? Suasan ni nak cik yang macam ni mah bu. Nenek nak show macam tu ni no. Tuga membuat sopan. Di tengah di bawah mew malih. Kongsi aji luji di kong lom mew mian apa ni ngaji yang mui buat macam lajar dia sura ada tu ye suan. Nampak soin no tengah di bawah cakap sana no macam tuai lewa. Biar adik tin sudah mengimai ya le, umi mahu yang mengajar ni apa? Mama dia, mengelak kisah si cincin lah. Mengelak kisah? Eh, siapa ni? Mama dia ni wah, ada cima mengelak tahunya mana? Hehehe.